COVID-19 ဒုတိယလိုင်းမှာပြည်တွင်းကူးစက်မှုနှုန်းမြင့်တက်လာတာနဲ့အတူဝိုင်းဘီအက်စီးနှင်းသူအရေအတွက်သုံးပုံတစ်ပုံလောက်ရောကျသွားတယ်လို့ဝိုင်းအားထီအေကပြောပါတယ်ဒီသတင်းကိုချမ်းမြေမောင်ကပေးပို့ထားပါတယ်ရှင်ကိုဗစ် 19လေးတင်းကျော်9တင်းဝင်ကျင်မှာပဲရှိနေတာပါအဲ့လိုရှိနေပေမဲ့ရုံးတက်ရုံးစင်းအခြေအနေမှာတခုနဲ့အတူ၆ပေကွာဆိုရှယ်ဒီစတန်စင်းဖြစ်ဖို့လုပ်ငန်းသဘောတဘာဝအရအခက်အခဲတွေရှိနေတယ်လို့ဆိုပါတယ်ဒါကြောင့်တခုကြီးကာကွယ်မှုကိုဦးစားပေးတဲ့အနေနဲ့ကျိုးတင်ကာကွယ်မှုအပိုင်းကိုလုံဆောင်ပေးနေတယ်လို့ရန်ကုန်နိုင်ငံသားကြီးတေယူဦးဆောင်ရေးကြီးကြပ်ကူကဲမှုအာဏာပိုင်အဖွဲ့ဝန်
ကိုလာစတေးအနေကနေစတင်ပြီးရှင်တွေမှာကထားပြီးကိုညွှန်ကြားထားတာရှိရဲ့လို့ဝန်ကြီးတောင်းဝင်ရှိသူကပြောပါတယ်။မတ်မတ်တိုင်ဘတ်စီစီးနှင်းဝင်မပြုတ်ပါဆိုတော့စာရန်တွေကိုကျွန်တော်ကဒီလာစတေးရထဲကအကောင့်ထဲပေါ်ပြီးကျွန်တော်တို့ကားကြီးတွေခုနကဝောက်ညီမပြောလို့သုံးနေရ။ကမ်းမယ်အတိပေးမယ်တိုက်တွန်းမယ်အဲ့လိုတွေကျွန်တော်တို့လှုပ်လာခြင်းဖြစ်ပါတယ်လို့ဒါကျွန်တော်အနေနဲ့တင်ပြလိုပါတယ